ဘုရားဘာသာဆိုတဲ့လူတွေက
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်
ရနဲ့မယူရနဲ့ဟုတ်တော့အဖြစ်လို့လေမြတ်စွာဘုရားကသူမဟုတ်သူမဟုတ်တယ်ပြောခဲ့တာကတော့တော့အဲ့ဒါကိုမြတ်စွာဘုရားကိုတရားမေးတဲ့သူရှိတယ်ဗျာသူတို့ဆိုရင်အဲ့ဒီရှင်ဘုရားတော်ဘုရားဖြစ်တယ်လို့မဖြစ်ဘူးလို့တချို့တော့ဖြစ်ပြီးတချို့တော့မဖြစ်ဘူးလို့ဖြစ်တာလည်းမဟုတ်ပါဘူးမဖြစ်တာလည်းမဟုတ်ပါဘူးတဲ့ဒီဘဝတင်ဆက်လာတယ်ဘာမှမပြောတဲ့သူဆိုတဲ့အခါကျတော့နားမလည်နိုင်ကြဘူးရတော့နားမလည်နိုင်တဲ့အခါကျတော့အဲ့ဒါတွေပြောပြီးတဲ့နောက်ပိုင်းကျတော့ရှင်ဘုရားဒီလိုဆိုရင်ရှင်ဘုရားဘာယူမှမယူဘူးလားလို့ဆိုတဲ့အိမ်ပဲပြောတာပေါ့နော်ဟုတ်ပါဘူးခင်ဗျာအေးဘာဘာယူမှမယူဘူးလို့ဆိုတာအယူမှားတာကဘာမှမယူတာအယူမှန်တာကြယူတာပေါ့ဆိုတာမျိုးပြောတာပေါ့ဗျာယူတော့ယူတယ်ကိုယူတဲ့လက်တွေပြရတာအမြင်မှာမရှိဘူးလို့ဆိုလို့ရှိရင်ပြရတာမရှိတဲ့အယူပါအယူမှပဲပေါ့နော်ဟုတ်ပါဘူးကိုယူလဲယူတယ်ကိုယူတဲ့အတိုင်းယူအောင်ယူတာမဟုတ်ဘူးဟောပြရတာရှိဘူးဟုတ်ပါဘူးအဲ့လိုဆိုလို့ရှိရင်တော့ဒါအယူမှန်ပေါ့ဗျာနော်ဟုတ်ပါဘူးဗျာဒီရှင်းဝတ်နောက်ဘွားတွေကိုဖြစ်တယ်လို့မဖြစ်ဘူးလို့ယူဘူးလို့ဆိုတာကအယူမှဖြစ်လို့မယူတာလို့မြတ်စွာဘုရားအဲ့ဒီလိုကိုပြောခဲ့ခဲ့ဗျာနော်ပြောပါဗျာအယူမှားဖို့လို့မယူတာဆိုတာအယူကဘယ်လိုမှားလို့လို့ပြောမှာပေါ့နော်ပြောမှာပဲအယူမှားတော့ဘယ်လိုမှားလို့ယူမှားလို့ပြောတာလဲဘယ်လိုမှန်မှန်ယူမှန်လို့ပြောတာလဲလို့ဆိုတာမသိချင်တတ်ကြဘူးဗျာနော်ပြောပါဗျာသူတို့ဗုဒ္ဓဘာသာလုံးနေပြီးတကလားမသိချင်တတ်ကြဘူးဗျာအဲ့ဒီလိုမသိချင်တဲ့လူကတော့ခရိယာပဲလုံးနေလိုက်ပါမွတ်စလင်ပဲလုံးနေလိုက်ပါဟိန္ဒူပဲလုံနေလိုက်ပါဘာမို့လဲဘာသာမဲ့ပဲလုံနေလိုက်ပါလို့ဘယ်လိုပြောရမလဲတော့ပါပါဘုရားဘုရားပြောတဲ့ဟာကိုမှသူတို့ကနေပြီးတော့နားမလည်နိုင်ဘူးလို့ဆိုလို့ရှိဖြစ်ဘုရားနောက်ဘဝဖြစ်တယ်လည်းမယူဘူးတဲ့မဖြစ်ဘူးလည်းမယူဘူးတဲ့ဆိုသူကနားမလည်နိုင်ဘူးဆိုရင်နားမလည်နိုင်ရင်ဘုရားကိုကိုယ်ဝယ်လည်းမနေနဲ့ဟုတ်တော့ပါပါဘုရားအခုတော့ကားတဲ့ဗုဒ္ဓလည်းကိုယ်ဝယ်လိုက်ကြာပြည့်လို့ရနော်ဟုတ်ပါဗျာဘုရားကိုနေတိုင်းနေတိုင်းချစ်လို့နေကြတာဆရာစကားကြတော့တို့ကနားတော်ရလားနားပါဗျာအဲ့နားမတော်တဲ့လူတွေဆိုရင်တော့ဗုဒ္ဓဘာသာကိုမဟုတ်ဘူးလို့ပဲမှတ်ရပဲဗျာနော်ဟုတ်ပါဗျာဗုဒ္ဓဘယ်လိုမြင်ဘူးမှတော့ဗျာဟုတ်နော်ဟုတ်ပါဗျာအဲမမြင်ဘူးပဲသူပြောစကားတွေကတော့သူ့ကိုကြားမှုတာပေါ့နော်ကြားပါဗျာသူပြောစကားတွေကြားတဲ့အခါတော့ရှင်းပတ်တော့ဘာဖြစ်တယ်လို့ဖြစ်ဘူးလို့သူမယူပါဘူးတဲ့လို့ပြောနေတာကြီးတော့သူတော့ဒီမကြားဘူးလို့လုပ်နေတော့ကောင်းပါလားအဲကြားတာကြီးတော့မကြားဘူးတဲ့လို့ဒါမတော်ဘူးလို့ထွေကတော့ဘုရားဖြစ်တာဟုတ်ဖို့မဟုတ်ဘူးလို့ဆိုတာမျိုးလို့ထွေကတော့အဲ့လိုပြောရင်တော့အဲ့ဒါဘုရားဘာလာဟုတ်ပါဘူးလားဟုတ်ပါဘူးဗျာဘယ်လိုလုပ်ဘုရားသိတာတို့ဗျာတော့ရှင်းပါဗျာဘုရားပြောစကားမှမသိရင်သူဘယ်လိုလုပ်ပြီးဘုရားသိမှာလဲဗျာတော့ရှင်းပါဗျာဘုရားကိုယ်တိုင်ကနေပြောခဲ့တာသူဒီစကားမပြောဘူးမပြောဘူးမပြောဘူးနဲ့ဖြစ်တယ်လည်းမပြောဘူးမဖြစ်ဘူးလည်းမပြောဘူးတချို့ဖြစ်တချို့မဖြစ်လည်းမပြောဘူးဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးလည်းမပြောဘူးနဲ့အချက်၄ချက်ပြောတယ်ထာပြီးတဲ့အခါကျတော့လူဆိုရင်အတက်ကဒီလူနဲ့အတူတူဟုတ်ရလားဗျာ။အေးအဲ့ဒါလည်းမပြောဘူး။ပြောပြပြီ။လူဆိုရင်အတက်ကဒီလူနဲ့တခြားစီလားဗျာ။အေးအတက်ကဒီလူနဲ့တခြားစီဆိုတဲ့စကားမျိုးလည်းသူမပြောဘူးနဲ့ပြော။သူမပြောဘူးလို့ပြောတာနောက်ထပ်နှစ်ခွန်းထပ်ထည့်လိုက်တော့6ခွန်းဖြစ်သွားပြီနော်။ဟုတ်ပါဗျာ။ပါတာတော့ကျုပ်တို့ဘုရားမပြောတဲ့စကားသူ့ဘယ်နှခွင့်ရှိလဲဟုတ်ပါဘူးဘုရားခွင့်ရှိသွားပြီနောက်ထပ်လည်းပြောသေးတယ်ညာတော့ကျေပါဘုရားနောက်ထပ်ပြောတာကဒီလူကြီးကအရှိကြီးလားလို့မေးတယ်တော့သာဘုရားဒီလူကြီးကိုအရှိလို့ဆိုတာမျိုးကိုသူပြောတဲ့လားမပြောဘူးလေလားပြောပါဘုရားပြောပါဘုရားပြောသူတို့ဆိုရင်ဒီလူကြီးကမရှိတဲ့ဟာကြီးလားဗျာမပြောအော်အဲ့လိုတခါမေးကြတော့ရှင်းတော့အမရှိဘူးလားမရှိတဲ့ဟာကြီးလားဗျာနဲ့မေးတော့လေမြတ်စွာဘုရားအဲ့ဒါလည်းတော့ပြောဦးနဲ့ပြောတယ်
哦，那是那昆都到了呀。都到了呀。去那小昆呢？我那是那昆呢？才来给大家了。小昆，小昆的来，如果表来这个，小昆去打的啊。啊，我那是这个，但是第六页啊，熟悉的那片路没变过呀。嗯。熟悉的那水呢？眼睛里那边那我们去到那后边喏，熟悉的那我喏，熟悉的那边路，哎，熟悉的是这个，如果表路路表那边喏，给哦，他来如果表路说，就是第六页啊，熟不熟悉乌拉片的他没变过边，哎，哎的熟不熟悉乌拉路没的没也去嘞，如果表路你表那边，反正光片大，哎，熟悉那边。哎，那东西，比方说亚条骨肉看家的，喏，对吗？都骨骨的都的个，表家的都知道，都得买好包了呀。好包的。都把它喂嘛，都把它出来了，都表来的是它也领养过的。对吗？都表来的是它也领养，都也低头那边嘛，领养了。他把他喂都表来了，对吗？把它出来是它的领养过的家的。哎，不要你比如打那打那第六批的六十六，原来的干嘛？哦，打那打那第六哈六第八六十呢？现在比如说这个都那都高么？都不连着起来好呢？那叫我们菩萨把它为了表来，那古菩萨你比如第十个财富么？都不表啊，不露，表来是干啥？就是我们家家户户出去，你都得连下来啦。菩萨背个嘞，连地主的地嘛洗啦。菩萨背个嘞，连地主的地嘛嘛洗不了水，地主的个菩萨把他为你表了去吧啦。没错的吧？对吗？我们老是说撸个啦，撸撸撸撸，滴撸撸撸呀，来皮夹了，皮夹了呀。撸撸撸撸，滴撸撸撸，皮夹开呀哦。我们可以的话，每楼间都给他那个，都漂亮，没呀，五楼就能接触呗。好啦，我们那里话一拿的位，好不咯？对吗？五楼漂亮的，喏。漂亮的呢？我这生意啊，你们叫不啦？哦，楼的漂亮的，还有五楼。弄米了，好吧，高地的米，天下米了嘛，喏。天下好吧，别。哎，就是说，这该不着吧，那位，这几年，哎，你看你这个话，看人家这个呗，天下嘛，别，喏，跟那个什么，哎，在国际，哎，不他妈离婚嘛，那不还得啥的啥的，那不还撇的啦，那不还撇不啦。小娃子就到这位的就到这里来啦，小娃子现在来我屋，现在来我屋边啦，我这离过几个呀？你妈呀！那我那啥的那这个离过不？就是那啥呀，表的那个表的，这个那个表，表面那个表，后头那我那啥啥的吧？表。哎，他差不多，他真的很贵呀，他走路拉皮啊，很贵的嘞，还有嘞，咱们有那个，喏，他说他真的很贵呀，他差的拉皮啊，很贵的嘞，哎，他真的很贵呀，他差的皮的都嘞，都不标准，标准标准，喏，哎，哎，都出来看一下喽。哦，那啥啥，不标嘞，不啥，那宽度多少，喏。对吗？对呀。哎，那侬路窄，路窄窄。哎，榴莲呀，喏，榴莲，榴莲，榴莲是啊，什么呀都喂，没水的就撇，没把的就撇，底下的都给吸了，喏。吸完了呀。喂，不是，再出来抓鱼去，不要家伙了，不要家伙了。再出来抓鱼，你今天再来，啥地方路过，不要忙活了呀。再来出来抓鱼吧，啊。哦，围路呗，那个表个表来呀，偏了，在那路路路路表的那个表啦，在那路的下地路表的那个表啦，这里的人能光把表啦，我靠地皮的啦，我连地根都输啦，好不了啦，再出来抓啦，那个路来家的哦，给俺路走了，你我一路西来路西五路，我表不偏哦。哎，西来路么西五路么表五路出来参加哦。我哩李国义啊，他阿姨，他国义的，俺都没有表来陪他哦。都阿里不着，西来都骗你嘛，哦喏。是吗？对啊。哎，俺都没有来，啊，没留家，俺都走表，哦喏。对吗？对啊。俺都为李国义啊，熟悉的哪路没表来，都么表五路表来。熟悉不啦没表来，都么表五路表来出来参加哦。
အချက်ဆယ်ချက်လုံးအောင်ရမပြောတဲ့အချက်ဆယ်ချက်နော်မှန်ပါဗျာသာဝဘုရားဘာသာဝင်ဖြစ်တဲ့ရုပ်တို့ရဲ့ဒီတပည့်တပန်းနေရာပေါ့ဗျာနော်ဘယ်လိုဘက်ကိုဒီအမားတွေကိုဘုရားကမပြောဝဲနဲ့ကိုရုပ်တို့နေဘုရားတက္ကနကုံပြောသလိုပြောလို့ရုပ်တို့နောက်ကနေလိုက်ပြောရင်ဘုရားကိုပူတော်တာနဲ့တူလားဖြည့်စည်တာနဲ့တူလားဖြည့်စည်တာပါဗျာကဲဘလို့ဆိုရင်တော့ဘုရားရဲ့အလင်းကိုတက်တက်တစ်ခါတည်းအမောက်တိုင်းသွင်းပြစ်တာလို့ပြောလိုက်ကြတာဗျာပြောလိုက်ပါဗျာဒီဘုရားရဲ့ဘုရားကိုအမောက်တိုင်းသွင်းပြစ်တော့ဘုရားဘုရားကိုအလုံးကိုအာနာရှင်ပြာယူရပါဗျာနော်ပြန်ပါဗျာဘုရားဘုရားပြည့်သူ့ရှာခဲ့လေရတာရှင်ပြည့်ဖြစ်ကနေပြီးတော့စွန့်ပြီးတော့ကိုတောထွက်ပြီးတော့ကိုရှာခဲ့ရတာနော်ဘယ်လိုပြန်ရှာမလဲ